ပြိတ္တတွေကို right information တွေပေးခြင်းနဲ့ပြီးရင်ဘလိုမျိုးလဲပြီးရင်ကျွန်တော်တို့ဝါသနာတူတဲ့သူတွေကဝါသနာမတူတဲ့သူတွေရောကြည့်တဲ့အချိန်မှာပေါ့နော်အကောင်းကောင်းလေးနဲ့ဟိုတိဝါရဲနားလဲဝါရဲဆိုရင်ရွယ်ချက်ကိုကျွန်တော်တို့ကဥတည်ခဲ့တာပေါ့နော် review လုပ်တဲ့အချိန်မှာပထမဆုံးကျွန်တော်တို့အင်ခန်းစားရတာဒေါ်လာ300ကျွန်တော်တို့အရင်တော့အသိတဲ့ကားလောက်ကားဆိုတာကဗျာတိလာဟိုဟိုလွဲလေတလုံးလွဲပြီးတော့ပွဲသားတန်းသွားတဲ့ခစ်ကိုတော့ကျွန်တော်တို့ကြုံခဲ့ပေမယ့်အဲ့လောက်ထိကျွန်တော်စိတ်ဝင်စားခဲ့ဘူးပေါ့နော်ဘယ်လိုစခဲ့လဲပေါ့ဘယ်ခုနှစ်မှာစပြီးတော့ဘာကြောင့်ကျွန်တော်တို့လုတ်ခဲ့လဲဘယ်လိုတွေလုတ်ကြလဲပေါ့နော်အဲဆိုတော့အဲ့ဒါလေးကျွန်တော်တို့ဟိုမျှဝေပေးချင်တာဖြစ်ပါတယ်ဟယ်လိုမေမင်္ဂလာပါဟယ်လိုမေမင်္ဂလာဆောင်ကြပါကျွန်တော်ကားစီကားပြန်လဲကြိုးလိုက်ပါကာစီကဒီတေးလင်းစတူဒီယိုပြန်လေးကျိုးစိုးလိုက်ဆိုတော့အခုကပြိုင်းဟောပြိုင်းတာတဲ့စားပြီးတော့အိအိတ်ချင်နေဟုတ်မဟုတ်မဟုတ်တခုပြောဟောရာသီဥတုကြောင်ဟောရာသီဥတုကြောင်ဒါကတော့ reason ပေါ့နော်မန်တော့အစီရက်နေတာပေါ့အဲဆိုတော့အခုကျွန်တော်ဟောပေါ့နော်အစီအစဉ်လေးတခုဟိုပြုလုပ်ဖို့ရှိတယ်ဆိုတော့အခုအစီအစဉ်ကတော့ကျွန်တော်တို့ပေါ်ပေါ်ပါပါနဲ့ podcast အစီအစဉ်လေးပေါ့အမေဒီစီဇန်ကပြုလုပ်ချင်တာတော်တော်လေးကြာကြာပြီတော်တော်ကြီးကိုကြာသွားပြီဟုတ်ပါတယ်ကျွန်တော်လည်းအကြောင်းမျိုးမျိုးကြောင့်ပေါ့နော်အကြောင်းမျိုးမလုတ်ဖြစ်ဘူးပေါ့နော်အကြောင်းမျိုးကြောင့်မလုတ်ဖြစ်ဘူးတော့အခုအခွင့်အခါလေးပေးတော့ကျွန်တော်တို့ပြန်ပြီးတော့အကောင့်ထဲပို့ရဲပေါ့နော်ဟုတ်ပါတယ်ဆိုတော့ဒီအကောင့်ထဲပို့ရတာလည်းလွယ်လွယ်ကူကူတော့မဟုတ်ပေါ့နော်ကျွန်တော်ခက်ခက်ခဲခဲလေးပေါ့ဟုတ်ပါတယ်ကျွန်တော်သူဟိုတေချာလေးလဲပရိသတ်တွေရောလူကြီးမင်းတွေကိုပေါ့နော်ကျွန်တော်ဟိုတေချာလေးလဲပြောပြပေးချင်တာ ਈ ပေါ့နော်ဆိုတော့ကျွန်တော်တို့နော်ဒီလိုကား industry မှာလဲဒီလို sharing လုပ်ပေးတဲ့အာနေနေတယ်ပေါ့နော်ဆိုတော့ကျွန်တော်လည်းအဲ့ဒါလေးကိုအမြင်လောက်ချင်တာစိတ်ကူကရှိတယ်ဟိုပုံမှန်ကျွန်တော် review ပြောတဲ့ကား knowledge ပေးတဲ့ information ရတော့ရှိရယ်ပေါ့နော်ဟုတ်တယ်ဒါကတော့ရှိနေတယ်ဒါပေမဲ့ဟိုခုနပြောလို့ပေါ့နော်ဒီထက်ပိုပြီးကျေပြန့်တယ်ဟုတ်တယ်အဲဆိုကားဆိုတာ sector အများကြီး right ဆို sector အများကြီးပါမှာဆိုကျွန်တော်လည်းဟိုတီးတဲ့ sector ဘိုင်းနေရောကျွန်တော်နဲ့အကျွမ်းဝင်မရှိတဲ့ကျွန်တော်မတီးတဲ့ဟာရှိတယ်အဲ့ဒါရှိတယ်အဲ့ဒါတွေကိုလည်းဒါကျွန်တော်ဒီ season 4ထဲမှာ sharing လုပ်ပြီးเนาะကျွန်တော်ပြောပြသွားပြီးမြဲလို့လည်းကျွန်တော်ရည်ရွယ်ထားတယ်ဆိုတော့ကျွန်တော်လည်းအကောင်းဆုံးတက်နိုင်ဆုံးကြိုးစားသွားမယ်ဆိုတော့နောက်ချက်ပေါ့เนาะကျွန်တော်ဒီလိုရာသီဥတုပူပြင်းတဲ့အချိန်မှာလည်းဒါပရိသတ်တွေရောပေါ့เนาะဒါလူကြီးမိသားစုအားလုံးပေါ့เนาะဘယ်သွားသွားဘယ်လာလာကြိုးစားကြပါဆိုတော့ပြင်ထွက်လို့ရှိရင်လည်းဒါကျမကြီးဟိုတော်တော်လေးသတိထားပြီးသွားကြပါပါเนาะဟုတ်တယ်အခုဒီမြေကျွန်တော်တို့လိုကတုံးနေရာပူဆိုးတယ်ပေါ့เนาะဆိုတော့ဘယ်မရှိတော့တော့ဒါရိုက်ထိတွေ့တယ်ပေါ့ဆိုတော့အရန်ပူအဲကရုံးကလည်းဒါသူသူကလို့ဟန်ပြပါတကယ် for sure for sure ဆိုတော့အခုကျွန်တော်တို့ sharing လုပ်ပေးမယ် season လေးပေါ့နော်ဆိုတော့အခုကျွန်တော်တို့အားလေးကိုကြီးညာဖြစ်ပါတယ်ဆိုတော့အခုဒီနေ့လုပ်ပေးမယ်ခေါင်းစဉ် topic ပေါ့အဲဆိုတော့ topic ကကျွန်တော်တို့ကားစီကဘယ်လိုစခဲ့လဲပေါ့ဘယ်ခုနှစ်မှာစပြီးတော့ဘာကြောင့်ကျွန်တော်တို့လုပ်ခဲ့လဲဘယ်လိုတွေလုတ်ကြရဲပေါ့နော်အဲဆိုအဲ့ဒါလေးကျွန်တော်တို့ဟိုမျှဝေပေးချင်တာဖြစ်ပါတယ်ဟို knowledge ရဖို့အထက်ကျွန်တော်တို့ရဲ့ဒီ memory လေးတွေကာစီကာရဲ့အာရွယ်ချက်လေးတွေကိုကျွန်တော်တို့ဟိုပြောပြပေးခြင်းဖြစ်ပါတယ်ပေါ့နော်မှန်တယ်မှန်တယ်ဘယ်လိုမျိုးဖြစ်တည်လာလဲပေါ့နော်ဟုတ်ပါဘာကြောင့်ဖြစ်လာလဲပေါ့နော်ပြီးဘယ်လိုမျိုးဆက်ရှိနေလဲဟုတ်တော့လေတော့လောဆယ်တော့ရက်ကန်ရက်ကန်ဆိုတော့ဒီလိုမျိုးဟိုဘယ်လိုပြောမလဲဘယ်လိုပြောရမလဲဆိုတော့ဟိုရင်နှွင်းဖြစ်တယ်လားအေးပေါ့ရင်နှွင်းဖြစ်ဟိုခံစားချက်တွေကိုထုတ်ဖို့ညီးမဲ့အကြောင်းလေးတွေပေါ့ဆိုတော့အဲ့ဒါမပြောခင်ကျွန်တော်နှစ်ယောက်ကဟိုနည်းနည်းထူးဆန်းတယ်ဗျာအရင်တော့ကဟိုဟာလေးတွေကိုပြောပြရမှာပေါ့နော်ကားစီကားမဖြစ်ခင်တော့ကျွန်တော်နှစ်ယောက်မဖြစ်ချင်လဲဘယ်လိုမျိုးတွေးခဲ့လဲပေါ့အဲမသိရင်ကျွန်တော်တမီးစားပြောနေတယ်ဟိုကျွန်တော်နှစ်ယောက်ဘယ်လိုစုံခဲ့လဲပေါ့နော်အဓိကကမဲစတွေ့တော့သူ့ကြည့်မြအမှန်ပဲသိလားဆိုနှစ်ယောက်လုံးကဟိုတယောက်တစ်ယောက်ကစိမ့်စိမ့်လေးပေါ့နော်ခက်စိမ့်စိမ့်ပဲခက်တန်းတန်းပေါ့နော်ကျွန်တော်မသိသေးဘူးပေါ့အမှန်တကယ်တော့ကျွန်တော်နှစ်ယောက်ကအကြောင်းတူတယ်ဒါပေမဲ့နှစ်ယောက်လုံးကမသိဘူးအကြောင်းမှာဟုတ်တယ်နော်အကြောင်းမှာမသိဘူးနော်အကြောင်းမှာမသိဘူးဘောကမသိဘူးဘောရာမှာလာတွေ့ဟုတ်တယ်ကျွန်တော်တို့ကဟိုအကြောင်းအတူတူပဲဒါပေမဲ့အခန်းမတူဘူးပေါ့နော်ကျွန်တော်က A သူက C C အဲဆိုအခန်းမတူတော့ C တန်းကဒီတယောက်နဲ့တော့နည်းနည်းဝီရောကျွန်တော်လည်းမပေါအောင်မတိဘူးပေါ့နော်အဲ့ဒါတတိပဲနေရာတော့မတိဘူးပေါ့နော်ဆိုတော့အဲအဲ့ဟာမတိဘူးဂျာရင်ကျွန်တော်တို့၁၀တန်းပေါ့နော်ကျွန်တော်ကအဆောင်ဝင်လိုက်တယ်ဟုတ်တယ်ဟုတ်တယ်ဖြစ်ချင်တော့အဲအဆောင်ဝင်တဲ့အချိန်မှာကျွန်တော်လည်းနည်းနည်းကြီးများရတယ်ပေါ့နော်ဆိုတော့အမေကကျွန်တော်ကိုဒီနာမည်ကြီးတဲ့ဒေါ်နေနေမော်ဆိုရှိတယ်ပေါ့နော်မန်းလေးမှာဆိုတော့လူတိုင်းလည်းကြားဘူးမယ်ထင်တယ်ဟုတ်လားဆိုတော့အရန်နာမည်ကြီးရဲ့မန်းလေးမှာအဲဒေါ်နေနေမော်ကမင်းဝင်ဝင်ရဖို့တော့
တန်းစီရတယ်ပြီးရင်မင်းလူတိုင်းဝင်ဝင်မရအောင်ဖြေရတယ်အဲ့လိုပေါ့နည်းနည်း test လုပ်သေးတယ်ပေါ့အချမ်းလိုက်လေအဲဆိုတော့အဲ့ဒါကိုငါမြေတော့တွင်းလိုက်တယ်ဆိုတော့ကျွန်တော်ဝင်ဝင်ရတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုတိတ်မကြိုက်ဘူးပြာကျွန်တော်နည်းနည်း site ကိုတခုရှိတယ်ဟာဆိုတော့ကိုမကြိုက်ရင်ကျွန်တော်မလုပ်ဘူးအဲ့လိုဆိုတော့တိတ်ဟိုပေးမများတယ်ဘူးပဲဒီမှာကျွန်တော်တိတ်တရားမကြိုက်ရင်ကျွန်တော်မကြိုက်ဘူးပြောရမလုပ်ဘူးပေါ့နော်နည်းနည်းလေးခေါင်းမာတာဟုတ်ဆိုတော့အဲ့ဒါကျွန်တော်တော့နည်းနည်းမော်ကိုမသွားလိုက်ဘူးအော်မသွားလိုက်ဘူးမသွားဘူးကျွန်တော်ဆန္ဒပြအဲဆန္ဒပြပြီးတော့ကျွန်တော်ရန်ကုန်ကဘော်ဒါဆောင်ရောက်လာဖြစ်ရှင်တော့အဲဘော်ဒါဆောင်ကနော်အစ်စ်အစ်စ်ငါတို့နေမှာစဖွင့်အစ်စ်အစ်စ်လုံးဝ brand new ဟုတ်တယ် brand new brand new လူကလည်း9ယောက်ပဲရှိတယ်အဆောင်လေးလူကဟုတ်တယ်ဟုတ်တယ်4ယောက်လား9ယောက်တော့နော်ငါတို့က10တန်း2ယောက်အော်10တန်း3ယောက်အဲ့ဒါ3ယောက်9တန်း2ယောက်အဲ့ဒါ9ယောက်ဟုတ်တယ်မိန်းကလေးလည်းရှိတယ်9ယောက်လောက်ပဲရှိတယ်အဲ9ယောက်လောက်တူတယ်ပါဗျာနည်းနည်းလေးတကယ်နည်းနည်းလေးတကယ်နည်းနည်းလေးဆောမှာကျွန်တော်9ဘာမောက်တာပဲအဲ့ဆောင်ရွေးလိုက်တာ၅ဘာမောက်ဟိုးဂျာပြပြောလိုက်အောင်ပဲကျော်ပြောတာပဲအဆောင်နေပြီးတော့ပျက်စီးရဲ့ပဲပြောမလားမသိဘူးကျွန်တော်ဂိမ်းခိုးဆော့ခိုင်းတာသူပဲပြီးရင်ဝတ်သားတို့လိုစကြည့်ရလဲသူပဲတော့အဲ့တော့ဝတ်သားမစားဘူးလုံးဝလုံးဝမစားဘူးသိရမလားဟိုကျွန်တော်ငငယ်လေးတည်းကဟိုအိမ်မှာလုံးဝမစားဝတ်သားလုံးဝမစားတာကျွန်တော်သူ့ရဲ့သွားလဲတော့လဲသူ့အိမ်မှာဝတ်သားယူလို့မရယူလို့မရအဲ့လိုလိုရှိတယ်ပေါ့နော်ဒါပေမဲ့ဆယ်တန်းအာသူ့ကိုဖြက်စီးလိုက်ဖြက်စီးလိုက်တာဒါချားဖြက်ပြောလိုက်တာအားရင်ဒုတ်ထိုးပဲဖြက်ဆိုတော့ဒီကောက်တခါတခါဒုတ်ထိုးဆိုင်တောင်းကနံမယ်တယောက်တယောက်ကဟိုအဲ့မှာအဲ့မှာသူနဲ့ကြောင်နဲ့စတီးတာအာတီးတဲ့အချိန်မှာတော့ဟိုထုံးစံတိုင်းပေါ့နော်ကျွန်တော်တို့ကယောက်ျားလေးဖြစ်တော့ဟိုတည့်ရမှာအာသူများကြီးလိုမျိုးဝါဝါကြီးတယ်အဲ့လိုမျိုးဖက်လဲတကင်းမနေပဲနဲ့တခါတည်းခတ်တန်းတန်းလေးနေဖြစ်တယ်နော်ဘော်ရာစနေတဲ့အချိန်မှာခတ်တန်းတန်းနဲ့အာဘာဘာလဲပေါ့နာလဲပေါ့တည့်ရမှာအထာရီပေါ့တည့်ရမှာလဲပေါ့မင်းပါကောင်းလဲကောင်းပါကောင်းလဲကောင်းပါကောင်းလဲလုံးပြောင်းပါကောင်းမုံနေရောအဲ့လိုမျိုးကြီးလုံးနေဒါပေမဲ့လေတိတ်တော့မကြပါဘူးတိတ်မကြပါဘူးနော်တိတ်တော့မကြပါဘူးဟုတ်ဟိုအဆောင်ကလည်းလူနေတော့အဲ့လေအေးစေးစေးလေးနဲ့ဒီရှိရလူတွေကလည်းအဆင်ပြေတယ်ဗောဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဆိုနောက်ဆုံးကြောက်တော့လုံးဝ best friend တွေဖြစ်သွားပါဘောနော်အဲ့မှာတော့ကျွန်တော်တို့ဟိုတယောက်နဲ့တယောက်ကတိုက်ကမတူသေးဘူးတတိတောင်ရပါ යි ညဘက်ဒီဘောလုံးခိုးကန်ဘောလုံးခိုးကန်တယ်တော့ရညကြရင် TV မကြည့်ရဘူးဟောအဆုံးမှာ CD ဆက်ဝယ်ပြီး TV ခိုးကြည့်တာအများကြီးပဲဗျာဟိုအဲ့တော့သူက rapper ကျွန်တော်ကအဲ fan ဘောနော် emo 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 ဆိုအဲ့တော့ကျွန်တော် Avril Lavigne တို့ပါတော့အရန်ကြိုက်ကျွန်တော်ကလောကအဲ့မှာနေရာကွဲနေကျွန်တော်လောကဘောင်းမီပွားရင်းနဲ့အင်းကြီးပွားရင်းနဲ့အကြီးကြီးတွေဝက်တာပေါ့နော်ဆိုတော့ဝါတာလဲပါတာပေါ့အဲဆိုရဲထားပါအဲ့တော့ကျွန်တော်တို့အဲ့မှာစားတွေ့တယ်ပေါ့နော်ဆိုတော့အဲ့တော့2009 2009 2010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 
င်ခဲ့တယ်ပေါ့အဲ့တော့စခင်ခဲ့တယ်အာရန်ဖြစ်ခဲ့ရည်လည်းရှိတယ်ဟုတ်ပါပဲအာပြန်ခေါ်တယ်အဲ့ဒီလိုပါပဲကျွန်တော်အလုပ်လုပ်တော့ပို့ဆိုးတယ်ပေါ့နော်အတယောက်ဟိုနားလဲဟိုတယောက်ပေးရတယ်ပေါ့ဟုတ်ငါတို့ဆယ်ရန်ပြီးတော့ငါမမရရတို့ဟိုတက်ကြိုတက်တော့ဝေးဝါးသေးတယ်လေကြားရမှာရောက်တယ် gap က3နှစ်4နှစ်လောက်ရှိမှာဟုတ်တယ်မင်းကခကြီးထွက်သွားတယ်အလုပ်တော့ဟိုဟာလေးငါယူလိုက်တာအဝေးတင်ယူလိုက်တယ်ကွာပြီးရင်အိမ်လုတ်လိုက်လုတ်တယ်ဆိုတော့နေရောက်အဲ့မှာဟုတ်တယ်နော်အဖုန်းကွန်တက်တောင်မှမင်းတိတ်မရှိနော်တိတ်အလိုမျိုးကြီးအဲ့တော့လည်းအင်တာနက်လည်းတိတ်အခုလောက်မဟုတ်ဘူးဟုတ်ခင်မစားခင်မရှိတူအင်တာနက်တွေလည်းမထွန်းကားဘူးဟိုပါလေငါတို့ဖုန်းတောင်မှဟိုပါလေဘာလို့5သိန်းနဲ့လား15သိန်း15သိန်းလား5သိန်းလားဟိုဟာ90 5တက်တူ5လေးတို့အဲ့ကေတာအေးအဲ့လောက်အဲ့လောက်ကဆိုကျွန်တော်ဖုန်းနေလဲအဲ့လောက်ထိတည့်ရမလားဟိုမကိုင်းသေးခင်ဗျကြီးကြီးရဲ့ဗျာတက်ကတူစားတက်တော့5သိန်းနဲ့လောက်တော့ဟုတ်တယ်ရနေပြီရသိလားရနေပြီဆိုအဲ့ချိန်တုန်းကတော့ဟိုဖုန်းကတည့်ရမလားရီးစားပါလဲမဟုတ်တာဗျာဘာလို့ခေါ်มาလဲကျွန်တော်လည်းအဲ့လောက်တိမခေါ်ဘူးဟိုပြောစရာလည်းမရှိဘူးတိအဲ့လောက်တိဟိုဟာမရှိဘူးဗောနော်ပြီးတော့သူတို့ကဘောစီရေဆိုတော့တည့်ဘောစီတိုင်ဝိုင်းနေတယ်ဘယ်နားဘောစီဘယ်နားဘောစီဟယ်လိုဆိုအမနေနေလေးမင်းဆက်နေပြီးတော့မင်းကားရပါမောင်းနေပြီလေးမင်းကားကားမောင်းတာအမေရဝယ်ပြီကားရပါဘောကဝယ်တာမဟုတ်အဲဆိုတော့အဲ့လိုမျိုးတွားခဲ့တယ်ဗောတွားပြီးတော့ကျွန်တော်တို့ဒီကျွန်တော်ကလည်းโอ้ซีซีจ้องဝင်ๆยาเลยบ่เนาะแต่ว่าแล้วไลน์ไม่ดูတော့กว่าว่ะไลน์อ่ะไม่ดูกว่าเนาะซีจ้องตัดတော့ကျွန်တော်ก็เลยเนเน่เกงนี่บายซ่อเลยบ่เนาะสอแล้วมาเลยเนเน่ปျော်แก่บาร์อ๋อเอ้ยอ่ะဖြတ်ตั้งแก่เลยบ่เนาะပြီးတော့ကျွန်တော်တို့ဒီซีจ้องปี้ว้าတယ်ပဲပြောออกมาบ่ปี้ว้าဆိုတော့ကျွန်တော်ဟိုနားလိုက်တာနားလိုက်တာပေါ့ကျောင်းမျိုးကျောင်းကျမ်းမကြီးကြောင့်လဲပါပါကျောင်းမျိုးကြောင့်ကျွန်တော်နားလိုက်ရပါဘောเนาะနားလိုက်ပြီးတော့ကျွန်တော်အလုပ်တစ်ခုလုပ်မယ်ပေါ့အဲ့တော့ဆိုးခဲ့ရည်လဲဆိုးခဲ့ပြီဆိုတော့လုပ်မယ်ပေါ့เนาะအဲ့တော့စဉ်းစားရင်းနဲ့အာကျွန်တော်ဩဝါ private university သူတော့တက်နေတယ်ဩအဲ့မှာတက်ရင်းနဲ့မှာစဉ်းစားမိတာအာ
ထူးဆန်းတော့ဒီကားစီကမလောက်ခင်မှာကျွန်တော်ကဂိမ်းစီကဆိုတာလောက်လိုက်တယ်ဟုတ်ဂိမ်းစီကရှိတယ်ဆိုတော့ကျွန်တော်အဲ့တော့ဂိမ်းတအားဆော့တော့ဂိမ်းကိုကျွန်တော်က streaming လုပ်တယ်ဗျအဲ့တော့ streaming လုပ်တယ်လို့ဆိုတော့ဘယ်မှတိတ်မရှိသေးဘူးရှားတယ်ရှားတယ်တိတ်မရှိဘူးဗျဟိုတယောက်နှစ်ယောက်တော့မရှိသေးဘူးထင်တယ်ကျွန်တော်တင်ဆိုတော့ internet ကလည်းအဲ့တော့အရင်ကြီးမကောင်းနေတော့ဟိုရှိရလေးနဲ့ PC တွေကလည်းအဲ့လောက်ကြီးဟာ high end နေမရှိသေးဘူးဗျာ modify နေမရှိသေးဘူးဆိုတော့ဟိုအဲ game စီကလည်းကျွန်တော်စလုပ်ခဲ့တယ် login လုပ်နေတယ်နည်းနည်းလေးပေါ့နော်ကျွန်တော်တလားလောက်လုပ်ပြီးတော့ဘာတိပွားလဲဆိုတော့ဟိုတရားရဝါနာမပါဘူးအဲ့လိုဖြစ်သွားဆိုတော့ဝါနာမပါတော့တရားပြန်စဉ်းစားရတယ်ပေါ့နော်ဟာငါတက်လုံး game ဆော့ပြီးတော့ဒီလိုပဲသွားမှာလားပေါ့ဒါတိတ်လဲဝါနာပေါ့တိတ်မလုပ်ချင်တာနဲ့ဟာနဲ့ကျွန်တော်လည်းသူလုပ်နေတဲ့3ယောက်ကိုကျွန်တော်တိုင်မင်းနေပေါ့နော်ဖြစ်ချင်တော့ကျွန်တော်လည်းလူလုပ်တဲ့3ယောက်ကတယောက်မကားဝါနာမပါကျွန်တော်တယောက်တည်းကားဝါနာပါဆိုတော့သူတို့၃ယောက်လုံးကကားကိုဘာမှမသိဘူးဘာမှလည်းဟိုစိတ်ဝင်စားဘူးပေါ့နော်ဒီတိုင်းကားတော့အဲ့တော့တို့မပေါင်းတတ်သေးဘူးဆိုတော့အဲ့တော့ကျွန်တော်ကား review လုပ်ချင်တယ်ညီမနိုင်ငံမှာလည်းကား review တွေပါရမရှိသေးဘူးပေါ့နော်အဲ့တော့မရှိသေးဘူးဟုတ်လားဟုတ်လားဘာဆိုတော့ဖြစ်နိုင်တယ်ဗျာတိလားကျွန်တော် record ပြန်ခေါ်ရမယ်ဆိုရင်သူနဲ့ကျွန်တော်နဲ့ပြန်ပြီးတော့အဲ့လို contact ပြန်ရတဲ့အချိန်မှာဟိုခုနပြောသူပေါ့နော်ဟိုlive လွှင့်ပြီးတော့လုပ်တဲ့ program เนี่ยဟိုမရှိတလောက်ပဲဟုတ်တယ်မဘာလို့ဆိုတော့ခုနပြော internet ကလည်းမကောင်းကောင်းကာစားပြုတ်တဲ့ချိန်မှာကနည်းတယ်ပေါ့เนาะဆိုနည်းတော့ကျွန်တော်ပုံမှန်လေးပြောရရင်ကျွန်တော်အရင်ဒီလိုမျိုးလောကနဲ့ဆိုတော့ပြကျွန်တော်ကြောင်းလာတက်တယ်ပြီးရင်နေပြန်တယ်ဆိုတော့ဒီမှာရန်ကုန်မှာဖြစ်နေတဲ့ဟာတွေကျွန်တော်ဘာမှမသိဘူးအာမတိမတိလန်ဝေးွာလန်ဝေးွာတဲရောက်လာတော့သူနဲ့တွေ့ရတယ်ဘာပြားပြောတော့အာဟုတ်လားအဲ့လိုလားပေါ့နော်အရင်တော့ဗျာစဉ်းစားကြည့်ဒိုတာဆော့ရဆိုရင်ကျွန်တော်ဂိမ်းဆိုင်သွားတယ်ဂိမ်းဆိုင်သွားပြီးလို့ရှိရင်နော်လန်နဲ့လေအဲ့လိုချင်းချင်းချိတ်ဆက်ပြီးတော့ဟိုဘက်9ယောက်ဒီဘက်9ယောက်ဆော့လာတာဆိုတော့ဟိုဘယ်လိုပြောမလဲဝေးကွာွားပေါ့နော်အဲ့လိုမျိုးဂိမ်းဆိုင်နဲ့ဝေးကွာွားတော့သူပြောမှတော့ကျွန်တော်တော့မှနည်းနည်းလေးအဲ့လို shock ကြွားွားပေါ့နော်အဲ့လိုမျိုးဖြစ်နေတာလားပေါ့ဟဲ့ဆိုတော့အဲ့တော့မရှိဘူးပေါ့နော်မရှိတော့ကျွန်တော်ကားဒီဟာလေးကိုစိတ်ဝင်စားတာနဲ့လုံမယ်ပေါ့လုံးမယ်ဆိုတော့ကျွန်တော်အားနဲ့အစခဲ့တာပေါ့ဖြစ်ချင်တော့3ယောက်စခဲ့တယ်ပေါ့အထဲကတယောက်ကကျွန်တော်ငယ်တငယ်ချင်းအခုတော့ကျွန်တော်ရောက်ဖဖြစ်သွားပြီပေါ့နော်ရေးတော့နေရရေးရေးရောရေးချင်းဟိုက်ကျွန်တော်အဲ့လိုပဲရောက်ဖတော်ပလိုက်တယ်အဲဆိုတော့ရောက်ဖဖြစ်သွားပြီပြောမယ်ဆိုလို့ရှိရင်တော့ကျန်းသွားတယ် next level ဖြစ်သွားပြီဒီတယောက်ကဘာလို့ငယ်တငယ်ချင်းကိုရောက်ဖဖြစ်အောင်လှုပ်လိုက်တယ်ဆိုတော့လောကကျန်းထော်သွားဟုတ်တယ်သူကပိုဆိုးတယ်ကျွန်တော်နဲ့ကမူဂျိုကလေးကခင်တာအဲတယောက်ကဆိုတော့ကျွန်တော်မွေးကလေးကပြောရမှာပေါ့နော်ကြောင်းစားတတ်တဲ့ရွယ်ကလေးကတအားလျှောက်တငယ်ချင်းဖြစ်လာတာဆိုတော့နှစ်20လောက်ရှိပြီပေါ့ဆိုတော့ဒါပါအဲ့မှာကျွန်တော်စားခဲ့တယ်ဆိုတော့တယောက်မှကားကြောင်းမသိဘူးစိတ်ဝင်စားအောင်အလေအဲ့ဒါနဲ့ကျွန်တော်လည်းဟိုလိလာနဲတယ်ပေါ့နော်ဘယ်နဲ့စားလိလာမှမသိဘူးကားတာတည်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်ဟိုမှတ်မိသေးတယ်ပထမဆုံးကားက Audi Q7 Audi Q7 Q7 အဲ့ဒါတော့မှတ်မိရဟုတ်တယ်ဟုတ်ပေါ့ Q7 နံပါတ်1ကပရမကားဟို Honda Vezel Vezel လား။ Vezel အဲ့တော့ကျွန်တော် Vezel စီးတာပေါ့နော်။အဲ့ဒါကျွန်တော်ကားလေးကိုစားပြီး review လုပ်လိုက်တယ်။ဒါပေမဲ့ဖြစ်ချင်တော့ကျွန်တော်ကမပြောဘူး။အဲ့တော့ကျွန်တော်ဟိုစကားလဲတိတ်မပြောတတ်ဘူးပြ။ကျွန်တော်ကတိတ်ဟို configure တိတ်မရှိဘူးကျွန်တော်မပြောချင်ဘူး။အဲ့ဒါနဲ့ကျွန်တော်ပေါ်လာတယောက်ကိုသူကပြောခိုင်းလိုက်တယ်။အဲ့ဒါနဲ့ဖြစ်ချင်တော့အဲ့ကောင်ကလည်းကားနားမလဲ။စားကိုအလွတ်ကျက်ပြီးပြောတယ်။ဆိုတော့ပရမဆုံးစွန့်စားပြီးတင်ပလိုက်တယ်ဗျာ။တင်ပလိုက်တော့အောက်မှာဆဲတဲ့လူကဆဲမင်းဒါတော့မပြောဘူးလားတွေလာတော့အများကြီးပဲအဲ့အဲ့အချိန်မှာကျော်တဲ့သူเนี่ยမ join ဖြစ်သေးတယ်เนาะမ join ဖြစ်သေးဘူးမ join အမအဲ့တုန်းကအဲ့တုန်းကရန်ကုန်ကတော့ရောက်နေပြီပြန်ရောက်နေပြီပေါ့เนาะထုံးတဲ့တိုင်းကျွန်တော်လည်းနေမှာနေတာကြာပြီပေါ့เนาะပြန်လာပြီးတော့ကျွန်တော်ဟိုကြောင်းနေပါတက်ပြီးတော့ဟိုမလုပ်မယ်ညာလုပ်မယ်ပေါ့ဗျာအဲ့အချိန်တော့ကသူတင်တဲ့ video post တော့တွေ့လိုက်တယ်ဟုတ်အဲ့ဒါတော့တွေ့လိုက်တယ်တွေ့တော့တော့မှအဟုတ်လားမိုက်တယ်ဆိုတော့ဟာလေးပဲရှိသေးတယ်အဲ့ဒီပဲရှိသေးတယ်အဲ့ဒါပြီးတော့ဆက်နောက်နှစ်စီးလားမသိဘူးเนาะကြားထဲမှာကျွန်တော်လှုပ်လိုက်သေးတယ်အဲ Q7 Audi Q7 2016လေးကျွန်တော်လှုပ်လိုက်တယ်ဖြစ်ရှင်တော့အဲ့တော့စားလှုပ်တာအခက်ခဲရဘောင်းဆုံးပဲဘာနဲ့ရရမှလည်းမသိဘူးဘာနဲ့ဟိုအတန် record လောက်မှလည်းမသိဘူး location လည်းရှာမရဘူးဟိုဘာတွေရရမှလည်းမသိဘူးဗောနော်ကားတစ်စီးကိုဘယ်လိုမျိုးတွေရရမှလည်းကျွန်တော်မသိဘူးအဲ့ဒါနဲ့ဖုန်းနဲ့ပဲဒီတိုင်း gimbal လေးတစ်လုံးဝယ်ပြီးတော့ရှောက်ရိုက်ရှောက်ရိုက်ရှောက်တင်တယ်တင်လိုက်တော့ဖြစ်ချင်တော့နှစ်စီးသုံးစီးတော့တင်ပြီးွားတော့မှမင်းနဲ့ဟိုလက်သွဲမိွားတာပေါ့နော်ဆိုတော့အခုဒီပဲအဲ့တုန်းကအဲ့တုန်းဘလို့တော့ဘလို့ join မိွားလဲတာကိုပြန်စဉ်းစားလို့မရဘူး record ပြန်ခေါ်လို့မရဘူးအဲ့ရောကမမှီတာအဲ့ရောပထမဆုံး main review လောက်တာ swift အေးမဟုတ်အဲ့ဒါကမမှီတယ်အဲ့ဒါကမမှီတယ်ဒါပေမဲ့ iPhone နဲ့ရိုက်တာဟုတ်မဟုတ်အဲ့ဒါကမမှီတယ်မမှီတာက
ငါလာပြောမယ်ဒီပါဘယ်လိုဖြစ်သွားလဲမမှတ်မိတော့တာ။ဟုတ်ငါမှတ်မိရမြတ်မစင်ညာနေလာပြောတာ။ဟုတ်လားငါမစင်ညာလာပြောစင်ညာနေပြောရင်လည်းပြောရင်ပြောရင်โอเคလောက်မယ်ဆိုပြီးတော့ချတာပေါ့။ဟုတ်လား။ဒါဆိုကျွန်တော်နေ့ရောက်လောက်တဲ့အချိန်မှာအဲခုနကဟို အမမရအဲ့ကဝေးပဲမြောက်တကုံမှာလားမသိ။နေနေရဟိုမှာဝေးပဲကျွန်တော်သွားရတယ်။စက်ပူစုံနဲ့တစ်ခုပဲစက်ပူစုံတစ်ခုပဲကျွန်တော်သွားရတယ်။မမမီဘူး။သွားရရတယ်ပေါ့နော်။ပြီးတော့ကျွန်တော်အေစီကိုသွားရရတယ်။အေဗီတဲမှာသွားရရတယ်။ကျွန်တော်အတိကားတွေပဲပိုက်ရိုက်တာဗျာ။ပြောရရင်ကျွန်တော်ကားရီဗျူးကခက်တယ်။ကျွန်တော်တခြားရီဗျူးနဲ့မတူဘူး။ဟုတ်။ဆိုတော့အဲတော့ကလည်းယူနစ်ရှာတာအရန်ခက်တယ်။
တာကြီးอ่ะအများကြီးပဲကြာတိလာပြောရမယ်ဆိုကြီးကျယ်တယ်လွယ်ပြောခံရမှာလဲကြောက်တယ်အမှန်တကယ်တမ်းတော့သူ့ segment တွေကများတဲ့ခါကျတော့ဟိုပြောရတာခက်တာအဲ့လိုမျိုးဆိုဒီကားတစ်စီးရိုက်မယ်ဆိုရင်တော့ဟိုတရေလုံးအချိန်ပေးရနော်အဲ့တော့ကတော့ကျွန်တော်ပို့ဆိုးတာကျွန်တော်နှစ်ယောက်တည်းရိုက်တာနော်ဆိုတော့ तू ပြောရင်ကျွန်တော်ကရိုက်တယ်ကျွန်တော်ပြော तू ရိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွားတာပေါ့နော်ဟိုကြားထဲမှာကျွန်တော် drag race တွေလည်းလှုပ်ခဲလိုက်တယ်ပြီးတော့တောင်းလျှောက်အဲ့တော့ကျွန်တော်တောင်းလျှောက်လှုပ်တာဆိုတော့အဲ့တော့ဟိုရှယ်ကျုံးတာနှစ်ယောက်ဟိုအဲ့တော့မတ်မီဘယ်လိုမတ်မီလဲဆိုတော့အဲ့တော့ကไอ้တော့ကျွန်တော်อ่ะเลุช่าเนี่ยตู่เลยပြောတယ်ဟိုကျွန်တော်အလုတ်6လလောက်လာမသိဘူးရှာလိုက်တယ်လောက YouTube သွားပဲတော့အလုတ်တွေလဲရှောက် interview တွေလဲပေါင်းတော့ကျွန်တော်ဖြေခဲ့ပါတော့တကူမှအလုတ်မခန့်ငယ်ဘူးเนาะထားပါဒါတွေอ่ะအဲ့အချိန်မှာကျွန်တော်တို့ကလည်းစိတ်တက်ကြပါဘောเนาะကျွန်တော်ကြပါဘောเนาะကျွန်တော်ကြရဲဒါပေမဲ့အဲ့ဒီကားရိုက်တာ ਈ ပါဆိုကျွန်တော်မနဲ့အစောကြီးဟုတ်တယ်မနဲ့အစောကြီးဆိုကျွန်တော်တို့အိမ်ကထွက်ပြီထွက်ပြီတနေ့လုံးရိုက်လုံးဝလွယ်လေးတယောက်တစ်လုံးနဲ့ဟိုကင်မရာအိတ်လေးနဲ့ဂင်ဘယ်လေးနဲ့ဘောเนาะအဲ့လိုအဲ့တော့ဩကင်မရာအိတ်တာဆိုလို့ကျွန်တော်စားရတော့ခဏပြောလို့ပဲဖုန်းတော့မှာဘယ်လောက်ဒီဆို hot temperature အထိပါရောက်သွားဟုတ်တယ် iPhone 10 လေးနဲ့သူစားကြတာတော့ပူထွက်သွားပြီ။ဒါတိရဖုန်းတွေပါ။နှစ်ခါသုံးခါလောက်ပူတော့လက်ဝါ။ပိတ်သွားပါဘော။ပိတ်ပြီးတော့ကျွန်တော်ပြန်နားပြန်ရိုက်ရ။လောကအဲ့လိုမျိုးကြီးရိုက်ခဲ့တယ်။ပြီးတော့ edit တွေလည်း तू edit like ကို edit like နဲ့ဆုံရမှာပြန်နားရ။ကိုယ်ပဲလောက်တော့ edit တွေလည်းကိုယ်ကိုချ။ဆိုတော့အဲ့လိုမျိုးလုံရင်းနဲ့မှခုနပြောလို့ပေါ့နော်။ဟိုကောင်းကောင်းလေးပေါ့။အဓိကကောင်းကောင်းလေး။ဟိုပြကျွန်တော်တို့ YouTube တွေကြည့်တော့အရင်စိတ်ဝင်စားတာပေါ့နော်။အဲ့လိုကားတွေပါအရင်စိတ်ဝင်စားတော့အဲ့လိုကောင်းဘယ်လိုမျိုးဟိုလုတ်မလဲပေါ့နော်အဓိကအဲ့တော့ကျွန်တော်လုတ်တာလာပိုင်းတော့ရှိပြီပေါ့နော်ဆိုတော့နည်းနည်းလေးအရေးတွက်က6စီး9စီးလောက်ရှိပြီဆိုတော့ကျွန်တော်တို့ကနည်းနည်းပို့ပြီးတော့ quality ကောင်းတာလေးလဲထွက်ချင်တယ်နောက်ပြီးတော့ကျွန်တော်နှစ်ယောက်လဲရေရှည်သွားမှဖြစ်နိုင်ဦးဆိုတာနဲ့ကျွန်တော်တို့စွန်စားပြီးတော့တိုက်ခန်းလေးငားလိုက်အဲ့လုတ်ပါမငားသေးဘူးငါအိမ်မှာရင်ခဏဖွင့်လိုက်သေးတယ်ငါမဲ့အဲ့ဒါ6စီး9စီးခဏလေးလေးပြပါ EW လေးပဲ3ပတ်လောက်ပဲရှိသေးတယ်ခဏလေးပဲအဲ့တော့ editor တယောက်တောင်ကျွန်တော်လာ join နေတယ်အေးဟုတ်တယ်အဲ့ကိုနဲ့လည်းအဆင်ပြေတယ်ပြေတယ် तू ပါ तू ပဲ तू ဘိုင်းပြစ်သွားလဲမသိဘူး तू ပါ तू ပဲ gain လို့ပဲလားမသိဘူးဘောနော်ကျွန်တော်ကလို့လုံးဝ startup ဆိုတော့ဘာမှလည်းမရှိဘူးဗျာဟိုသူလည်း support မပေးနိုင်ဘူးဒီကကုတာတစ်လုံးပဲလိုက်လဲပါဘောဆိုတော့လို့ပြင်းလို့နေမှာဘောနော်ကျွန်တော်မှတ်မိတယ်လေအဲ့ကိုရုပ်တော့ပိန်ပိန်နဲ့တည့်ရမှာလုံးဝဟိုပိန်ပိန်ညောင်ညောင်လေးအဲ့အနေမှာတစင်ခုနကသူပြောတဲ့အဲ့အခန်းကားတွေလောက်ဖြစ်သွားတာပေါ့နော်ကျွန်တော်အလုံးဆက်တန်လမ်းမှာငားလိုက်တယ်ပေါ့နော်အဲ့နေရာလေးကတော့အဲ့ရောငါတို့တခုရှိရလေးမှတ်မိလိုက်ရောအလီပါပါလိုပဲဝယ်ရပါတနည်းကြရင်တော့အဲ့တိုက်ခံပြတော့ဝယ်လို့ရအခန်းဝယ်လို့ရရှိတယ်ဟိုလေအခုတော့မရသေးဘူးလေအခန်းရောင်းလို့ရရောင်းဖို့ရှိရဦးနေရတွေ့ဒါအခန်းဥကျမှာဟုတ်မှာပေါ့6လွာတော့ဟင်ဟုတ်တယ်နော်6လွာမီးပြတ်တော့လဲဆိုတော့ကန်ကောင်းတာနော်ဟိုအလုံးလုံးတဲ့အချိန်မှာဒီ supporting လုပ်တဲ့လူတွေကအရန်တဘောကောင်းကြငါတခုတတိထားမိတယ်အဲ့ဒါလည်းဟုတ်တယ်ဘာလို့ဆိုတော့နော်ဟိုတိုက်ခန်းအေးတိုက်ခန်းပိုင်ရှင်อ่ะနော်ပြီးတဲ့ပိုင်ရှင်ကလည်းအဲ့ဦးကလည်းအရန်တဘောကောင်းတာတတိတယောက်ပဲဩမြန်မာကိုင်ရူကိုင်ရူကိုင်ရူမြန်မာကိုင်ရူဆိုတော့နာမည်ကြီးပေါ့နော်ဒီ construction မှာနာမည်ကြီးတဲ့ဦးကြီးနဲ့ခင်ဝင်ရခဲ့တယ်ပေါ့နော် तू ရုံရောက်သွားလဲမိုက်တယ်သူရုံရောက်လုံးဝဆိုရဲဦးကြီးကဒီချာလေးဟို supporting ပေးတယ်ဗျာပြောရရင်ပြောရင်တော့ဗျာကျွန်တော်တို့ကဟိုလူငယ်လေးတွေပေါ့နော်အဲ့ချိန်တော့နည်းနည်း30မချော်သေးတော့လူငယ်လေးတွေပဲဆိုပါဆိုဗျာအဲ့ချိန်မှာဟိုကျွန်တော်တို့ဟိုဈေးနှုန်းငှားတာတွေရောအပင်အိမ်မှာပေါ့နော်သူ့အိမ်ငှားတဲ့နေရာမှာကြိုက်တာလှုပ်ခွင့်ပေးတာတွေရောပေါ့နော်အပင်ဖုန်းဆက်လိုက်တာနဲ့ဟိုလူသွားစရာမလိုဘူးပေါ့နော်အစင်ပြောင်းအကုန်လှုပ်ပေးတယ်အကုန်လှုပ်ပေးခဲ့နောက်ပြီးတော့လာတော့အပူပေးသေးတယ်လေ
Oh. Karo lara bu bilai di. Wah, uha pih dahu. Covid ini. Covid first wave lah. No, Covid ini leh cuma. Hei, orang cuma yang bilai ya lo. Asaru cuma lo biang bi. Oh, nala, no, nala lah, tau lah leh biang bi. Soro aku ha, cuma lo insi mah soro. Li mui ni li lo, li ni li lo. Hu jangan mui dah lo, wana ni ni lo. Jia, wana dah lo dikeh biji biji apa. So, alu mui sah ke deh wobi ha, sah sah ni mah aku. จนเราอ่ะพี่อ้อมไปส่งลูกชิ้นโอ้ดีกว่าจนเราดีจนเราเรียกยูเอชกันวะเนาะการรีวิวเราได้ดีอ่าดาอ่าปริ้นเตอร์เดียวไรอินโฟเมชันเนี่ยเป็นยังไงเป็นบลูมิวเลยเป็นจนเราวาดนาตูเรตูเรก็วาดนามาตูเรตูเรก็จีเรชิ้นมาวะเนาะอ่าก้าวเลยเนี่ยโอ้ตีวาร์เนี่ยน่าเลยวาร์ส่วนยูเอชกูจนเราว่าอุดเอกเหรอวะเนาะอุดเอกเหรอวิโดโอ้ได้ไหมถ้าจนเราเรียก กูบอกเนาะที่เป็นมาเลยจังหวะนั่นแต่business จะคู่เล่ามาเป็นเส้นพิมพ์แม่สูบีด้วยบีดจังหวะที่สายเลี้ยวเพื่อนเพื่อตัวเราเนาะสายเลี้ยวเพื่อนอะไรเดี๋ยวเนาะจะเพื่อนมาเพื่อนไงมาเลยมีอะไรบ้างเนาะเช่นนี้เนี่ยโอ้โกเวเดียเลยยังสูเลยสูรอมีอะไรไปเลยอะไรเนาะเพียงสาเพื่อนเราเลยที่ได้โอ้ลงจากประชาไล่เนี่ยเนาะโอ้พี่อ้อมไม่ใช่เนาะเบย์ยามสูรวยกูได้ร่มชีวเนาะได้เราได้ดูได้เลยที่พิทาว่าจังหวะเลยโอ้ แล้วกูเนี่ยเราเซ็นตีลาเราไม่เข้าบ่เนาะเราไปเล่นเพย์เล่นเพย์เนี่ยลงเลยชาเลยไล่บีอ่ะก้าวโซนเนาะจังหวะเราว่าเนเวอร์เก็บบ่เนาะจังหวะเราโอ้โชว์ไปแก่เราเราว่าไม่ใช่แก่ไม่ได้โชว์สุดที่เช่นเนเวอร์เก็บมาปะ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 
ဆက်ရှိလာဆက်ရှိအဲ့လိုမျိုးဟိုဆယ်လာလောက်ကစားခဲ့ရနေလိမ့်မယ်အဲ့တော့ကတော့ခုနပြောလို့ဟိုတိတိကျကျလေးမလောက်ခဲ့ဘူးပေါ့နော်တကယ်လောက်ဖြစ်တာကစကူးမှာတကယ်လောက်ဖြစ်တယ်စကူးမှာတော်တော်ကြီးလောက်ဖြစ်တယ်အင်းလောက်ပြီးနေတဲ့အချိန်ရလာကျွန်တော်ကိုဗစ်ဖြစ်သွားတာဆိုတော့ခုနပြန်ပြေးသွားတယ်ဟိုကျွန်တော်လုပ်ငန်းအခုလုံရင်လုံနေနှာထောင်း 23 တော့ရောက်လာပြီပေါ့နော်ဟိုတကယ်ဟိုကျွန်တော်လောက်တာကြာပြီဒါပေမဲ့ခုဟိုလုပ်ငန်းကပြောရရင်ကြီးရည်တော့စုံလာတယ်ပေါ့နော်ကျွန်တော်စလုပ်တော့ဘာမှမရှိဘူးအခုကတော့လုပ်ရင်းလုပ်နေတော့ကြီးရည်တချို့ကလေးတွေကတော့စူးစောင်းမိလာတယ်ဒါပေမဲ့လိုအပ်တာလေးတော့များကြီးရှိသေးတယ်ရှိပါသေးတယ်ကျွန်တော်တို့ဟိုပါဖက်တော့မဖြစ်သေးဘူးမဖြစ်ဘူးမဖြစ်ဘူးပါဖက်တော့မဖြစ်သေးဘူးဆိုတော့ပညာလည်းများကြီးလိုသေးတယ်ပေါ့နော်ဆိုတော့ကျွန်တော်အခုဟိုပေါ့ကတ်လေးလုပ်မယ်ပေါ့နော
ောပိတ်လေးနဲ့ကျွန်တော်တို့ဆွေးနွေးစီခြင်းလဲဟောနောက်ပြီးနောက်တစ်ခုကကျွန်တော်တို့နောက်ပိုင်းကျရင် gas တွေလည်းဖိတ်ခေါ်ဖို့ရှိအဓိကတော့ဘောနော်ဟို topic တွေကဟိုကျွန်တော်လည်းဟိုအကောင်းဆုံးနေရွေးပြီးပြောပြသလိုဘောနော်ပြည်သက်တွေလည်းကလည်းအဲတေချာလေးဟိုဘာကြီးဖြစ်စေခြင်းလဲပြီးတော့ကျွန်တော်တို့ရဲ့ဒီ video အောက်မှာလည်းဘောနော် comment တွေလာရေးပေးလို့ရတယ်ဘယ်လိုမျိုးဟို suggestion ဘောနော်အာကျွန်တော်ကဗျာပုံမှန်လင်းလင်းပြောရရင်ဟိုဟိုတော်လားလို့မင်းတော့မတော်ဘူးဒါပေမဲ့အကောင်းဆုံးစူးစမ်းတယ်ဆိုတော့ဟိုဖြစ်နိုင်တာတွေကိုကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့ပြောပြပေးတယ်အဲဟိုအကောင်းဆုံးလုပ်ပေးတယ်ဆိုတော့ဒါတွေလည်းပြည်သက်တွေသိစေချင်ပါတယ်ဟုတ်ပါတယ်ဒေါ်မမီတွေက review လုပ်တဲ့အချိန်မှာပထမဆုံးကျွန်တော်တို့အင်ခန်းစားရတာဒေါ်လာ100ပြောရင်ရုံပါမို့ဒေါ်လာ100စားရတယ်တော့လမ်းစားဖွင့်ပေးလိုက်တဲ့အကိုပြောရမှာပေါ့ပြောရမှာပြောရမှာအဲ့ကော်ကြီးကော်ကြီးကော်ကြီးပေါ့နော်ကျွန်တော်ကသူ့ကော်ကြီးလို့ပဲခေါ်တာဆိုတော့ကော်ကြီးရောပြီးတော့ဒီကော်ကြီးနဲ့ရောဒီခင်ခွင့်ပေးတဲ့ကျွန်တော်တို့ဟိုပါပေါ့ကိုတန်းစင်ပေါ့အေးကိုတန်းစင်ကိုတန်းစင်ကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာစပြီးတော့ဟိုမိတ်ဆွေတွေတို့ပွားလာတယ်အဲ့အဲ့မှာစခင်သွားတယ်ပေါ့နော်ပြီးတော့အင်ခန်းစရတယ်ကျွန်တော်အဲ့မှာစပြီးတော့ဟုတ်ပါနော်သွားထုတ်တာထုတ်တဲ့ချိန်မှာ2ယောက်တားဒေါ်လာ100ကိုင်ပြီးတော့အရန်ပျော်ဆိုတော့အဲ့လိုပျော်တာပေါ့နော်ပြောရရင်ကျွန်တော်လှုပ်ခဲ့တယ်ဗျာအဲ့တော့လာချီလှုပ်ခဲ့ကျွန်တော်ဘာမှမဝင်ဘူးဒီတိုင်းလှုပ်တာဒီတိုင်းကျုံတာဟိုအဲ့တော့ကလည်းကိုတန်းစင်ဆိုလဲနော်သူမီနီကူပွားရယ်လဲ support ပေးတာပဲဟုတ်တယ်ယူကွာပုံပေးကာယူ啊တော့ဆိုပြီးတော့ကျွန်တော် highway လမ်းမှာ drive race တွေလည်းလုံးချင်းတယ်လို့လို့အဲ drive race တွေကလည်းကျွန်တော်တောင်းလျှောက်ဟိုပြိုင်ကျင်ပါသေးတယ်ခုနပြောနေရာခက်ခဲအဓိကတော့ supporting ထက်လိုပဲပေါ့နော် supporting ရဲ့နေရာပေါ့နော်เนาะကျွန်တော်ကလည်းခက်သွားပြီနောက်ပြောခုနဟိုဟာလေးဒေါ်လာ100ကိစ္စပြန်ပြောမှမသိဟုတ်တယ်မမရရဗျာတိလားကျွန်တော်တို့အဲ့ဟို
the process ji ran ne chain ma ya de pasan o ta ke pyo ke de lai daw a lo twa thau da she pyo le pyo de myan na le nge de lo a sou won no ai the ma khan da ni ya de khan da che ma mya swa be da mae le account ba ka be twei ya won no account ba ka twei khuna ko sai pyo so be jano ro lan chang ni pwin wa de a pin ho ba ri blu myo lou tin ne ro lou wa de ro concept di a mya ya wa de won no hou ba de so So ကျွန်တော် မှတ် မိ တယ် အခု မျက်လုံး ထဲ က နေ ကို မ ထွက် ဘူး အဲ့ မြင် မှာ ဘာလို့ ကျွန်တော် အပေါ် ထဲ မှာ တော့ ထုတ် ပါ တရား ကို 2 ယောက် တား 4 ထဲ မှာ တက် တော့ ထုတ် So ကို အဲ့ လေး နဲ့ ကော်ကြီး ပါ ကော်ကြီး ကော်ကြီး နော် ကော်ကြီး ကော်ကြီး So အဲ့ဒါ ကျွန်တော် ကျေးဇူးရှင်နေပေါ့နော် So တခြား ကျေးဇူးရှင်တွေလည်းရှိတယ် ဘာလို့ ကျွန်တော်တို့ supporting လုပ်ခဲ့တဲ့ showroom တွေလည်းအများကြီးပဲ အများကြီးပါ အများကြီး အများကြီး နည်းနည်းတော့ မများကြီးပဲ So တို့ကျွန်တော်နာမည်တက်ပြောရရင်တော့အများကြီးပဲပေါ့နော် So အဲ့အကိုတွေအားလုံးလည်းကျေးဇူးတင်တယ်ပေါ့ အမှန်ပဲ မှန်ပါတယ် ကျွန်တော်တို့yeah โอ้บ่เนาะကျွန်တော်တို့ဒါကျွန်တော်တို့ကကြတော့ဟိုဒီကားလောကတွေကိုဒီလိုမျိုးဝင်လာတဲ့အချိန်ကဟိုနောက်ကြရပြောရမှာပေါ့เนาะအဲကျွန်တော်တို့ကကြတော့ digital buying ကိုကျွန်တော်တို့ကလည်းစိတ်ဝင်စားရတယ်ပြီးတော့လည်းအဲအဲ့အချိန်မှာလည်းပြောမယ်ဆိုပြန်နိုင်ငံ trend ကြီးကလည်းအရင် hot နေတဲ့အချိန်ဆိုကျွန်တော်ကအဲ့ဒါနဲ့ season ပြီးတော့ဒီကားလောကတွေဝင်လာခဲ့တာကျွန်တော်တို့အရင်တော့အသိတဲ့ကားလောကဆိုတာကဗျာသိလားဟိုကိုလွဲလေတလုံးလွယ်ပြီးတော့ပွဲသားတန်းသွားတဲ့ခစ်ကိုတော့ကျွန်တော်တို့ကြုံခဲ့ပြီမယ်အဲ့လောက်ထိကျွန်တော်စိတ်ဝင်စားခဲ့ဘူးပေါ့နော်ဒါပေမဲ့ဒီ digital trend နဲ့အဲ့လိုမျိုးဝင်လာတာပို့ပြီးတော့လဲကြိုက်တယ်အပြီးကြောင့်ခုနပြောလို့လမ်းကြောင်းတွေဟိုအတူတူဆွဲခေါ်သွားပြီးရဲ့သူတွေကလည်းအများကြီးပဲပေါ့နော်ကျွန်တော်တို့ကကူညီပေးတယ်ပံ့ပိုးပေးတယ်ကျွန်တော်တို့ကလည်းအကောင်းဆုံးအတက်နိုင်ဆုံးပေါ့နော်သူများလို့ဟိုမဖြစ်နိုင်တာတော့မပြောတော့ဘူးပေါ့နော်ဖြစ်နိုင်တဲ့ဟာကိုပဲပြောတယ်လုပ်တယ်နော်အဲ့ဆိုအဲ့လိုမျိုးပဲနော်ဟုတ်တယ်ဟိုရိုက်နိုင်တယ်ဆိုရိုက်နိုင်တယ်မရိုက်နိုင်တယ်ဆိုမရိုက်နိုင်ဘူးနော်အဲ့လိုမျိုးပဲအခုဆိုလဲကျွန်တော်တို့စိုင်ပေါ့နော်စိုင်ဆိုလဲဒီစိုင်ဖြစ်တည်လာအောင်လုပ်ပေးတဲ့ဟိုကျွန်တော်ကျေးဇူးရှင်လဲရှိရဆိုတော့သူမရှိရင်ကျွန်တော်လုပ်လို့မရအောင်မှန်တယ်မှန်တယ်ဒါလဲအများကြီးပေါ့နော်ကျွန်တော်ကံကောင်းတယ်ပဲပြောရမှာပေါ့ကျွန်တော်နှစ်ယောက်ကအဲ့လိုပဲပြောဟိုဘာလို့လို့ဟိုနောက်ကနေတကယ်စိတ်ရင်းနဲ့ကူညီပေးတဲ့မိတ်ဆွေတွေပေါ်ပေါ်လာတယ်ပေါ့နော်မှန်တယ်မှန်တယ်အဲ့ဒါတော့မှန်တယ်ဆိုတော့ဒါဟိုကျွန်တော်တို့အတွက်လဲကောင်းပါတယ်ပေါ့နော်ကျွန်တော်လဲဟိုအများကြီးဝမ်းသာမိတယ်ပေါ့ဟုတ်ပါဆိုတော့ကျွန်တော်ဒီတက်ပို့ပြီးတော့စူးစမ်းမယ်ပေါ့နော်နောက်ပြီးတော့ဟိုမြများလေးဟေး sharing လုပ်ပေးဖို့လဲကျွန်တော်တို့조사ပါအောင်မယ်ပေါ့အဲ့မှာပေါ့နော်ဒီကားကျွန်တော်ကားစီကာကြီးစအဲ့လိုမျိုးပေါ်ပေါက်လာပြီးဂျားထဲမှာ covid တွေပါဖြစ်သွားတော့နားလိုက်ရတယ်ရေနော်အားလုံးကြားကြီးပဲနော်ရောဟိုတနစ်ပေါ့နော် first wave တော့ကနားလိုက်တယ်ဟုတ်မဟုတ် first wave ကနားတာတနစ်မဟုတ်ရော first wave ကနားတာက3လလောက်ပဲနားလာပိုင်းနားလိုက်နော်ဘာလို့ငါမှတ်မိရဘလို့မှတ်မိလဲဆိုတော့ငါတို့ march မှာစဖြစ်တယ်ကွာအဲ့ရလဲမမရရပဲတိလားအဲ့ဖြစ်ပေါ်ပါလဲစမ်းကြယ်ကျွန်တော်တို့ကအဲခုနပြောလို့ပေါ့နော်အဲ့ကော်ကြီးပေါ့နော်ကော်ကြီးနဲ့ကျွန်တော်ခီးထွက်မှာခီးထွက်ပြီးတော့ကျွန်တော်တို့က road trip ကိုကျွန်တော်က plan ရိုက်ထားတာအဲ့လိုပေါ့နော် plan ဆွဲထားတာလောကဟို program လိုလေးဆွဲထားတာအဲ့အချိန်မှာတည်င်းမှာပါလာတာဟုတ်တယ်ဘယ်နှစ်ယောက်ဘယ်နှစ်ယောက်အာတင်းမှာသိရမလား covid တွေစပြန့်ပါပြီဘိုင်းညာရေပြောတော့နောက်နေ့မနေ့မှာသွားဖို့မနေ့၄နာရီပေါ့နော်ကျွန်တော်အကုန်ဟိုကျွန်တော်တို့ရဲ့သူတွေရောပေါ့နော် team တွေရောကျွန်တော်ရုံးမှာညာအိတ်ကြတာမှတ်မှတ်မိသေးအဲ့တော့လေရုံးမှာညာအိတ်ကြရင်လည်းမနေ့ကျတော့အဲ့တင်းကျတော့၄နာရီလောက်ကောရုပ်ဖုန်းဆက်လိုက်ကိုချင်းနေရဒီလိုဖြစ်နေပြီသွားရင်ကောင်းလားမသွားရင်ကောင်းလားတော့လည်းမသိတော့ဘူးတော့အားရဘာဖြစ်လဲတဲ့သွားမယ်ဘာညာတရကပြောကျွန်တော်နှစ်ယောက်တိုင်မင်းတော့ तू ကလည်းမသွားကြင်တော့ကျွန်တော်လည်းမသွားကြင်တော့အဲ့ဒါနဲ့ดูรอบเอาลงตั้วดาเวปูพี่รอเซฟขึ้นมาทีเนี่ยဆိုပြီးတော့အဲ့မှာ cancel ဖြစ်သွားတယ်ပြီးတော့ဂျားထဲမှာယုံက3-4လလောက်ပြိလိုက်ရတယ်ပြီးတော့အဂျွန်လောက်မှာဂျွန်လောက်မှာပြန်ရိုက်ဖြစ်တယ်ရိုက်ဖြစ်တော့လည်းရီရတယ်အဲ့တော့ကို mass တွေနဲ့လေးပြန်လာလို့ဒီလုံးကြီးကာရီရတယ်လာလုံးဝဟိုလက်ကြီးဝစ်ပြာတိလာတွေ့တိုင်းဟိုခိုးဆေးတွေဖြန်းလိုက်ဒီဆေးတွေဖြန်းလိုက်နဲ့စိတ်တွေလည်းညစ်တယ်ဗျာတိလာအပြင်သွားတာနဲ့အဲ့လိုမျိုးနဲ့ပြန်ရိုက်ပြီးတော့ third wave အမှအဲ့တော့အကြာကြီးပိတ်လိုက်ရအဲ့ဒီ third wave ကတော်တော်ကြာတယ် third wave ကတော်တော်ကြာတယ်ဒီကျွန်တော်တို့ကနားတဲ့အချိန်မှာအဲ့လိုခยีထွက်မဲ့အချိန်နဲ့အများကြီးကြုံတယ်နော်ကျွန်တော်အဲ့ third wave လား fourth wave နော်ငါတို့ဖြစ်တာငါတို့က omicron မှာစဖြစ်တယ် omicron အဲ့ omicron ကလည်းအဲ့လိုပဲကျွန်တော်ကစဖူးတာပေါ့ကျွန်တော်ကပေါ်အောင်အဲ့တော့မနေ့ပြန်ခီနောက်နေ့ခยีထွက်တော့မယ်ဆိုကျွန်တော်ပေါ်အောင်ပေါ်ပါအမမထွက်လိုက်အောင်ကျွန်တော်နဲ့စီစဉ်ထားတဲ့အကူတွေရောအကုန်လုံး cancel ပဲဟုတ်ခီးခီးသွားဖို့ဟိုနည်းနည်းလေးပေါ့နော် chance ပဲနေနေသေးလားမသိဘူးလို့အလုတ်ကိစ္စနဲ့ပြောတာဆိုအပျော်ပါးနဲ့ကတော့သွားဖြစ်တယ်ဗျာတိလားအလုတ်ကိစ္စနဲ့ကတော့နည်းနည်းလေးသိကံမဆက်ဘူးအဲ့လိုဖြစ်ဆိုလိုမျိုးဖြတ်တန်းခဲ့ရပေါ့နော်ဖြတ်တန်းပြီးလှုပ်အခုကျတော့လေကျွန်တော်တို့
ဟို crew လေးတွေအဲတော့လက်တွဲခဲ့တဲ့ crew လေးလည်းတချို့ရှိသေးတယ်ပေါ့နော်ဟိုကျွန်တော်တို့ ਨੇ ဟိုအရင်အလုံးမာကလေးကလက်တွဲခဲ့တဲ့ညီမလေးတယောက်တော့အခုထိရှိသေးတယ်အေးကြာပြီပေါ့နော်ကြာပြီပဲသူတို့ကြာနေပေါ့နော်ဆိုတော့နောက်ပိုင်းကျွန်တော်တို့ crew တွေလည်းဒီတက်အချိန်နေကောင်းလာရင်တော့ဟိုဝင်ဝင်ပိုကောင်းတော့ထက်တောင်ခေါ်မယ်ပေါ့နော်ဟိုငါတို့အလုံးမာနေတော့က600เนาะအဲ့တော့ graphic designer ပါပါတယ်3 4 4ယောက်ဟမ်4 5ယောက်အဲ့လောက်ပဲ4ယောက်5ယောက်4ယောက်5ယောက်ပဲဟောဒီကိုရောက်တော့မှဒီကိုရောက်မှအနေနဲ့များဒီကိုရောက်များ6ယောက်6ယောက်လား11ယောက်လားမသိဘူးအလောက်လောက်ရှိရပါတော့အဲ့ crew member ပဲဟုတ်တယ်ဆိုတော့ဘာဒီဒီလေးနဲ့ပေါအောင်တော့အခုဆိုတော့နည်းနည်းဟောအဲ့တော့များတယ်အဲ့တော့18ယောက်18ယောက်လောက်ရှိတယ်ဒီဒီလေးနဲ့ပေါအောင်များတယ်များတယ်လို့ပါပဲဟိုအခက်ခဲရောမျိုးစုံပဲဟိုဟိုပါဘောနော်ဟိုခုနပြောလို့မျိုးအဲ့ COVID ချိန်မှာလဲချိုးတွေကအရန်ဟိုဘယ်လိုပြောမလဲခက်ခဲတယ်တည်ရမလားဘာလုံးမမမလုပ်ရတာလို့အကြာကြီးလဲနေရတော့ကျွန်တော်လည်းစိတ်ညစ်တယ်ဗျာတည်လားအဲ့ကျင်တော့ဆိုချိုးအလုလာလျှောက်တဲ့တွေပါရှိရဆိုကျွန်တော်တို့ခေါ်ခြင်းတယ်ဗောနော်ဒါပေမဲ့ကိုယ့်ဘက်ကအတိုင်းတာတစ်ခုရတယ်ခေါ်ဖို့တော့ခက်တယ်နော်ခေါ်ဖို့လေးခက်တယ်ဒီလိုပါပဲဒီလိုပါပဲဆိုတော့ကျွန်တော်စခဲ့တယ်ဗောနော်ဟိုအများကြီးပဲကျွန်တော်စဉ်းစားတာနော်အဲ့တော့စိုင်းစားဖွင့်တော့လဲအားရရဲ့မိတ်ဆွေကောင်တွေပေါ်တယ်အများကြီးပဲကျွန်တော်တို့ကူညီခဲ့ရအများကြီးပဲเนาะမှန်ပါတယ်မှန်ပါဘယ်ဟာမဆိုရှိတယ်အဲ့လိုမျိုးကျွန်တော်တို့ကူညီပေးရလူတွေအဓိကကခုနပြောသလိုဟိုကျွန်တော်တို့ဘာလုပ်လို့အဲဟိုဘီနာနေဟုတ်တယ်ပေါ်လာပေါ့ပေါ်လာအဲ့လိုမျိုး customer တွေကောင်းနေလဲအများကြီးရတယ်အဲ့တော့ဆိုတော့ကျွန်တော်စိုင်စားဖွင့်တော့ဆိုဘာမှဟိုပြောရရင်အခုစားဖွင့်တာဗျာကျွန်တော်တို့စိုင်ရဆိုတော့ဟိုကားတစ်စီးကိုငါတို့ကအခုဒီတင်းလင်းကပြောရရင်လူတိုင်းကမရှိမဖြစ်လောမဲ့အရာမဟုတ်ဘူးเนาะမှန်တယ်မှန်တယ်ဆိုတော့ဒီပတ်စံရှိပြီးဒီကိုကားလေးကိုအမြဲတမ်းဟိုတည်ယူတရားနဲ့ maintenance care လုပ်ခြင်းတဲ့လူတွေဒါလုပ်တဲ့စားဖြစ်ပေါ့เนาะဟွာပေါ့ဟို extra ပေါ့เนาะ extra extra cost essential မဟုတ်ဘူးတည်ပါ hello ဆိုတော့အဲ့တော့ကျွန်တော်အဲ့ဒါလုပ်ခဲ့တော့ဟိုလာလုပ်တဲ့လူတွေလည်းရှိတယ်လာတိုင်းเนาะသူနဲ့ကျွန်တော်လည်းစတွေ့တော့လုံးမယ်လို့တွေးလိုက်တော့လေဟိုကားတွေကိုဟိုဘယ်လိုပြောတလောက်ဘလောက်ရမှာတို့ဘယ်နှစည်းဝင်ရမယ်ဥစားကြီးအဲ့လိုမျိုးတော့မတွေးမိဘူးဗျာဘလောက်တိဆိုလဲဆိုကျွန်တော်ပြောပြသူနဲ့ကျွန်တော်နဲ့စတွေ့တဲ့အချိန်မှာတရက်ရေစီးဟိုရေစေးတဲ့ကားရေစေးတဲ့ကားပဲဝင်အောင်များသိလားဟိုအဆင်ပြေတယ်ဆိုတော့ concept နဲ့ပဲကျွန်တော်လုံးဖြစ်တာအရင်လည်းမစင်စားခဲ့ဘူးပေါ့နော်အဲ့လိုမျိုးကြီးဒါပေမဲ့လည်းဒီဟာလည်းဝါနာပါလည်းပါပါတယ်ဒီဟာလေးကိုဆိုတော့ကျွန်တော်တို့ကျွန်တော်ကတော့တင်တန်းတော့တက်လိုက်သေးတယ်ဆိုတော့ကျွန်တော်ရဲ့ဆရာကျွန်တော်ဆရာကလည်းသူလည်းအများကြီးကူညီခဲ့ပါတယ်ကျွန်တော်တို့စိုင်းစားပွဲအင်တာဗျူးလည်းကူညီခဲ့တယ်အများကြီးပဲနောက်ပြီးတော့ customer ထဲမှာလည်းအခုထိဟိုကျွန်တော်တို့ကားစီးပေါင်းများစွာအားပေးတဲ့ customer တွေလည်းကြုံခဲ့တယ်ပေါ့နော်ဟိုတယောက်တည်းခုနစီးလုပ်တဲ့ customer တွေလည်းရှိတယ်ဟိုကားစီကားကနေကားစီကား detailing studio ဘက်ကိုရောက်လာပါပေါ့နော်ဆိုခုနပြောလို့ဘလို့ပဲပြောကျွန်တော်တို့ကတော့အခုချိန်မှာဒါပျော်တယ်ဆိုတာလည်းဒါဟိုလိုမျိုးသူများကြီးလိုမျိုးတည်ရမလားအရင်အစဉ်ပြေနေလို့ပျော်တာတော့မဟုတ်ဘူးเนาะတည်ရမလားဟိုအဓိကကိုဝါသနာအရန်ပါတဲ့အလုံးအဲပြီးရင်ကားနဲ့ပတ်သက်ရင်များဟိုအရန်ကို crazy ဖြစ်တယ်ဗျာပြောမယ်ဆိုလို့ချင်းဟိုဟိုဘယ်လိုပြောမလဲအဲ့လိုအသေးလေးရစနေအဲ့လိုကားတစ်စီးလုံးတည်းကိုလုံးဝဟိုကြွေတယ်ဗျာတည်လားသူ့ဘာသူကားဟိုဟိုဘယ်နှခုနှစ်ပဲထုတ်ခဲ့ကျွန်တော်တို့ကတော့ဟိုကားဟိုကားလို့မြင်ပြီးတော့ကျွန်တော်ကအရန်ကို crazy ဖြစ်ခဲ့တဲ့အလုံးเนาะဆိုတော့အဲ့လိုမျိုးကြီးလောက်ခဲ့တယ်ဟိုလောက်နေရတယ်ဆိုတော့ကျွန်တော်အရန်ကိုပျော်တယ်အဲကြားမှာပြဿနာကြီးဖြစ်တာလဲထားပါဘောနော်ဒါတွေကတော့ဟိုဘယ်ကိစ္စပြဿနာကြီးရတာဖြစ်အများကြီးပဲ right အများကြီးပဲစတက်ဆက်ခဲ့ရတယ်လေအများကြီးပဲအများကြီးပါဆိုတော့ sign ဆိုလို့ကျွန်တော်ဒီမှာလဲကြော်ညာထားတယ်အပိကြပါကျွန်တော် sign မှာကုတ်တင်ရတယ်ကုတ်တင်နေ polish တွေ window flint တွေ PPF တွေလာကက်လို့ရပါတယ်ဆိုတော့အပိကြပါ PPF window flintpremium policy see eh so mae oh တချို့တွေကမေးတယ်ဒီလားဗာမင်းလဲဆိုတော့တချို့ customer တွေအကိုတို့ဆိုင်မှာတဲ့ဟိုစေးမုတ်တာတွေရောရလာအောင်เนาะဟိုစေးမုတ်တာတွေရောရလာဆိုကျွန်တော်ကတော့ဟိုစေးမုတ်တဲ့ process ကိုဟိုမကျွမ်းဘူးပေါ့เนาะပုံမြင်လင်းလင်းပြောရရင်မကျွမ်းဘူးမကျွမ်းတော့အခုချိန်မှာတော့မလုတ်ချင်သေးဘူးပေါ့เนาะတော်ကြံနေလုတ်ပြီးတော့မှမနိုင်မနှင်းနဲ့ကိုယ့်ရုပ်ကာယကြီးဖြစ်မှလဲကြောက်တော့ကျွန်တော်အသိဆိုင်နေတော့ညွန်ပေးတယ်ဆိုတော့ဒီဆိုင်နေကျွန်တော်ဘယ်ဆိုင်တော့ကောင်းပါတယ်ဘယ်ဆိုင်တော့လက်ရကောင်းတယ်ဆိုပြီးတော့ကျွန်တော်အများရဲ့ညုံပြီးရောเนาะဟုတ်တယ်ဆိုတော့ဘိုင်းလည်းပြောလို့မရဘူးပေါ့เนาะနောက်ပိုင်းဖြစ်လည်းဖြစ်လာအဲလေဆိုတော့ one stop service တွေဖြစ်လာအကြီးကြီးပေါ့ဆိုတော့ဟိုပဝစိတ်ကနေဆင်လောက်ပေါ့အလေပဝစိတ်ကနေစိတ်လောက်ဆင်တော့စိတ်လောက်ဆိုစိတ်ကနေကျွန်တော်တို့နွားလေဗယ်လောက်ဆက်ရတယ်
နွားပြီးတော့မှဆဲတော့ဘောအခုမှ तू ခုနပြောလို့ပဲအားလုံးကျမ်းမာရေလည်း view site ကြပါဘောနေရန်ပူနေတော့ကျွန်တော် review တွေလည်းအရင်လိုထွက်မရိုက်နိုင်တော့ဘူးဗျာအရင်မလွယ်ဘူးအရင်ရရကြက်တာဗျာတိလာအရင်ပူတော့နေလေပါဆိုငါတို့လွယ်ရောငါတို့လေပူတော့ရိုက်ခဲ့တော့အဲ့လောက်မဆိုးဘူးဘူးဟိုပူတာပူတယ်ကွာတိလာဒါပေမဲ့ဒီလောက်ကြီးမဆိုးဒီလိုမဟုတ်เนาะဒီလောက်ကြီးဒီနေ့ကတော်တော်ပူตาปูบ้าสงงารไอ้ตัวแม่มิเนี่ยตะหาสุบ้ามิโตเนี่ยตีอ่ะมั้ยตั้วย่ายเปลี่ยนลายแม้เต้พี่รออะหลุตะณีกုံลงย้ายไปแม้เต้เปลี่ยนだแม้อะเพิ่มมาย้ายနိုင်เนี่ยဗျာตีล่ะณีปูเเละมาเจอเรามัดแตยက်ပြီးပြောပြောနိုင်တယ်だแม้อะခုချိန်ณีปูเเละมามัดแตยက်ပြောဆိုမပြောနိုင်ဟုတ်တယ်ဟုတ်ตาปูล่ะยันปูอะหลุဖြစ်တာနောက်ပိုင်းပေါ့เนาะ car review တွေကိုလဲကျွန်တော်สตูดิโอတွေပိုင်းငားပြီးပြောဆိုလဲပြောပေးပါမယ်โอเคပါဆိုတော့အားလုံးကျမ Q site ကြပါဘောเนาะအခုเนเนဟိုရှေးလဲရှေးွားပြီဗောနော်အရင်ရှေးအောင်တော့ဖြစ်တယ်ပြောနေတာဆိုတော့ဒါကျွန်တော်တို့ခုနကပြောဆိုကိုဆိုင်လဲဒါကတော့ကားစီကာရဲ့ founder ကြီးဗောနော်ကျွန်တော်ကို founder ဆိုတော့ကားစီကာ founder ကြီးကသူ့ရဲ့ဟိုဖြစ်လာတဲ့အကြောင်းတွေလဲပြောပြဗောနော်ပြီးရင်ကျွန်တော်တို့နှစ်ယောက်ဘယ်လိုတွေ့ပြီးတော့ဘယ်လိုနော်ဘယ်လိုမျိုးဖြတ်တန်းခဲ့လဲဗောနော်ဆိုတော့ဒီတော့ပြောပြွားတယ်ဒါကျွန်တော်တို့ရဲ့အဲဒီ podcast မှာ intro ပဲပြောရမှာဗောနော် intro ဗောဘာလို့ဆိုတော့တော်တော်များများလဲမတိကြတော့ဘူးထင်တယ်မတည်မတည်ဆိုတော့မင်းများလဲဟိုဘယ်လိုပြောမလဲ maybe ပြဟိုကျွန်တော်တို့ဟိုအစတုန်းကစခဲ့တော့အားပြရဲ့သူတွေဆိုရင်တော့ဟိုကျွန်တော်တို့ရဲ့ဗီဒီယိုဘယ်ကနေစပြီးဘယ်လိုစတယ်တော့သိမှာပေါ့နော်အဲ့မှာမမရရလေးသိလားရောငါမမိသေးရဲ့သိလား page like 2000 ရလို့ကျွန်တော်ဆိုအိတ်မပြောဘူးသိလားကျွန်တော် screenshot ရိုက်ပြီးသူ့ကိုပို့ဟဲ့အောင်ငါတို့ page 2000ရပြီဆိုပြောသူ့တစ်ခေါက်ပို့ဘူးလေကျွန်တော်အဲ့ဗီဒီယိုတော့တင်ပြီးဆိုကျွန်တော်ကတောက်လျှောက်ထိုင်ကြည့်နေတာအဲ့ဒါကိုနော် view ဘလောက်တက်တယ်ကျွန်တော်ဘလောက်လဲအဲ့လိုအများနဲ့ထိုင်ကြည့်ရ view အဲ့တော့ thank you ပြင်တော့တော်တော်ပြောရအဲ့တုန်းကဟုတ်တယ်ကျွန်တော်တလားလုံးနေမှာအဲ့လို 5k 6k နော်တပုတ်ကို 5k လောက်ဆိုတော့တော်တော်အဲ့တော့အခြေအနေကောင်းဘာလို့ like ကအရန်နေတော့ကျွန်တော် page like ကစလောက်ကစားဆို2000ဟုတ်တယ်ရန်နေတယ်2000မှာကျွန်တော်တို့အဲ့ဟိုခုနကော်ကြီးကဟိုကောင်းကောင်းလေးနဲ့လမ်းဖွင့်ပေးခဲ့တာပြောရင်အဲ့တော့ page like follow အရန်နေတယ်ကျွန်တော် page ကအနေရာဝအနေရာဆိုအဲ့မှာအဲအကိုကကျွန်တော်တို့ယုံကြည်နေဟိုတအားနေရာဟုတ်တယ်အင်ခန်းတစ်ခုကျွန်တော်တို့ပေးပြီးတော့ငားရတာဗောလှုပ်ပြီးလှုပ်ခိုင်းတာဗောနော်ဆိုတော့အဲ့ဒါတော်တော်ကျေးဇူးတင်အောင်ယုံကြည်ပေးလို့ဗောနော်ဆိုတော့တော်ယုံဆိုတော့ဘယ်ပေးမလဲဘာမှလည်းမဟုတ်ဘူး page like ဟုတ်တယ်အမှန်သူပြောအမှန်နေဟုတ်တယ်တော်ယုံလူဆိုရင်တော့အာမင်းတို့ကမရိုက်တဲ့ဦးတည်အောင်လားဒိုးတွေပါရဲ့အဲ့လိုပြောလိုက်မှသိလားဒါပေမဲ့အဲ့ကော်ကြီးကအဲ့လိုမပြောဘူးလုံးဝလုံးဝလုံးအခုတည်းလေကျွန်တော်တို့ supporting ပေးနေတော့လုံးဝနော်တောက်လျှောက်အေးစီပဲ။အော်ဆပူလင်းပြရဆိုလို့ဟိုတနေ့ကကော်ကြီးနဲ့တွေ့တယ်ဖုန်းတော့မတင်ရသေးဘူးဟိုတနေ့ကမှအပြင်တော့ BR bike BR bike သွားတာမှတွေ့ခဲ့တယ်ဟုတ်လား။အေးဟုတ်တယ်။ဆိုအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဟိုတချို့တွေကကြတော့လေထူးဆန်းနေပြကျွန်တော်တို့ဟိုကျွန်တော်ဘွားတော်တော်လေးပြပြောရရင်တော်တော်လေးမှမှအလုံးလုံးရင်းနဲ့ခဏကြုံတဲ့မိတ်ဆွေရှိတယ်ပေါ့နော်။ဟောပြောရရင်သူနဲ့ကျွန်တော်ဆိုလေဟိုအလုံးအတူတူလှုပ်ဖြစ်မယ်လို့ထင်မှမထင်တာတွေးတော့မတွေးထားဘာမှမတွေးတော့ဆိုတော့အခုထိကျွန်တော်အလုံးအတူတူလှုပ်ဖြစ်တယ်ပေါ့နော်ဆိုလိုမျိုးကြီးအများကြီးပဲပေါ့ဥမာခုနပြောလို့ကျွန်တော်ငယ်ငယ်ချင်းတော့ကျွန်တော်ရောက်ဖြစ်သွားတယ်ဗျာဆိုတော့အဲ့ဒါနမူနာပေါ့နော်ဆိုတော့ဟိုအဲ့ဒါအရာကြောညာဝင်လို့မပြီးတော့ဆိုတော့အဲ့လိုမျိုးကြီးကထူးဆန်းတယ်ဗျာဆိုတော့လေကျွန်တော်တို့တန်ဖိုးထားရမှာပေါ့မဟုတ်ပါအဲ့ဒါထူးဆန်းတာမဟုတ်အဲ့ဒါလှုပ်ယူသွားတာဒီလားပဲအဲ့ဒါလှုပ်ယူသွားဆိုလိုပါဘူးကိုတယောက်တွေ့ကြီးနေရီးနေမလားငူနေမလားမသိဘူးဆိုကိုပေါ်ကောင်းတဲ့လူတွေတော့မှတ်ထားရမှာပေါ့နော်ကောင်းတဲ့လူဆိုမကောင်းတဲ့လူလည်းရှိပါတယ်အမျိုးမျိုးပါအမျိုးမျိုးပါအမျိုးမျိုးပါတချို့ကြောက်လေကျွန်တော်တို့ရှေ့ကောင်းတယ်နောက်မကောင်းဘူးလေအဲ့လိုလည်းအများကြီးဗျာရှေ့ဟာအရှိကွယ်ရနောက်တစ်မျိုးအဲ့လိုမျိုးလားဆိုအများကြီးကြုံခဲ့တယ်ပေါ့နော်ဆိုဒါတွေရတဲ့ဟိုဟုတ်ဒါရလေအလုံးလုံးပြောစရာမဟုတ်ပါဘူးအေးအလုံးလုံးပါသေးတာဟုတ်ဖြစ်နေကြပါဘူးအလုံးလုံးရင်းနဲ့မှဒီလိုမျိုးဖြတ်ကျော်လာတဲ့အချိန်မှာအော်ဘလိုလူတွေလဲဟုတ်တယ်ဘလိုလူတွေကကိုယ့်ကိုဘလိုမျိုးလှုပ်တာချို့လူတွေကဘလိုရှိပါတယ်ဒါကျွန်တော်မှမဟုတ်ပါဘူးဒါလူတိုင်းပါပဲเนาะလူတိုင်းတောင်းတဲ့ရင်တော့ကျွန်တော်ကြုံရတယ်ဗျဟုတ်တာเนาะအနိုင်ကျင့်တဲ့လူတွေအနိုင်ကျင့်တဲ့လူတွေဟိုရံဖြစ်ရင်အများတန်းတည်မလားဟိုတတိယဆိုလည်းမျောက်ကြောက်မျောက်ကြောက်ရတယ်ရှိတာအများကြီးပဲဟုတ်တာဒါဟိုဟိုရင်းနဲ့ရှိရဟုတ်တယ်ဟုတ်တယ်ဒါတော့အပြစ်မဟုတ်ဘူးပေါ့เนาะလိုပဲကိုကိုယုံရတာပေါ့အဓိကဟိုကျွန်တော်တို့ဘာပဲလှုပ်လှုပ်ယုံကြည်မှုတော့ရှိမှရဟုတ်ယုံကြည်မှုတော့မရှိလို့ရှိရင်အဓိကတော့ကိုယ်စိတ်ကိုကိုဟို motivate မဖြစ်ဘဲနဲ့သွားနေတော့ဟိုဖြူလွဲဖို့ကမြန်တယ်ပေါ့နော်ခဏလေးနဲ့ပြည့်စည်သွားနိုင်တယ်
So ada ni le lura bo. Okey. Jono lagu yang awam ni ada mahuk bo. Mahuk bo, mahuk bo. So lo jono lagu tu mian ni sian lain. Oh, bawa mahu. Bawa mahu. Bawa mahu. Pasu bawa mahu de hari bo. Okey. So yang ni le oh, tema jijah bo. Nah, buat jono ni biasa. Yang awam ni lo mahuk bo. Awam ni ya tema ni, awam kah? Awam awam ni. Oh, jono lo tweet. Oh, jono lo deting apa? No, aku jono piatan lah. Piatan. Kena liu. Live ya, six ya, five ya, dua lau mah, jauh jauh dua gaya leu le, dah di sini awak ni pio pio awal, kan? Okay. So, oh, jauh di podcast ni mah le, dekai lu kan? Jauh guest di kopi tu apa solution le, kan? Jauh sektor bau ni ni terus ye cuan je ni, kan? Cuan je ni, tipi ni ari, tipi ni ari, di lumiu di ni awak jauh sharing ni lebih me, pio pio lebih me, pin jauh baca le, tiga ni kan? Lumiu ni me kan? Jono bumi ni mei mah, bono. Oh, mei mah. Tadi aja jono mei bih mah. Apa yang di kena bawa cuci dia view aini ni le. Tadi yang nasi ni le jono awak mah mei bih dah. Jono apa dah di podcast liu talk show liu lama. Mana, mana. Aku jono di video tem view aini awak mah mei dah le view aini le. Tu komen liu jono kau lono pi ni mah mahu bono. Solo aku luai ya. Lenten, lenten. Topi mui di pagi ni jono ada liu pi bih mah bono. Aku jono suri bih mah. Solo di podcast liu lo terlalu bih bono. Oh, nak dapat jono pihon tu? Memang eh, so jono ACC bo. ACC bo. Atau dahsyat jono dahsyat dahsyat lewa mah. Okey, so podcast ni talk show, atau dah lor talk show lumiu leh hold deh, podcast leh hold deh, wano. So lor minit dor nene miali me. Siapa wano? Nene lor si. So minit miali aliau jono lor leh di jie lu jodoh ku yazi jene, wano. Ku di intro atau maybe jono leh pihon tengah leh hasil lor, maybe yo Benda fendo, cuci jadi dua, beli mah beli ni mebo. Dapat, dapat, dapat. Ame, nak dapat ke arah jenaruk di alam me, semua zaman jari, no, utran pih ni leh hari, jenaruk kau nanti sebab. Berita di leh dah jenaruk, naya wano dia, sade milau ke dari, abby aku nak jenaruk di latlo, ni le, tahun dua ni mebo, no, jauh dua ke hari dah, berita di tu wano, tiwalau bilur tenye, di kejar leh jenaruk, abby malah, oh. Mabio biu kan, mabio biu jauh. Macam ni ni tu ima be, wili wala be biu pi. Yang ini le biu siapa malu kan? Tu cuai jauh le, oh biu biu bu, jauh macam pan bu, elem biu bu. Okay ba. Okay, sura. Sura jono, nampak pihon tu ima, dah jono ye intro le bu, jono podcast tu be kau ni terlalu. So podcast intro. One, ah, for apa? Episode one, ah, episode one mana? Okay ba. Jono, jono lepas pihon tu bawa me. Mama pihon tu bawa me. Jono kasih kau kuzo ba. Jono kuzai ma. Tada.